ဖျာသခင်၏မေတ္တာတော်၌ချစ်ခင်လေးစားရပါသောညီကိုမောင်နှမအပေါင်းတို့ဝါတွင်ပင်စမတ်ဘက်ရ်အင်ဂာနိမှာဒေါလရရန်ကျမ်းနှင့်ရှင်ယောဟန်ဧဝံဂေလိကျမ်းစာတော်မြတ်ကကျမ်းချက်တွေကိုအထူးတဝထောက်ရှုဆင်ခြင်ရင်ဝိညာဉ်ခွန်အားရယူကြပါစို့ဒေါလရရန်ကျမ်းထဲမှာအစ္စရေလလူမျိုးတွေကတာဝရဗျာဒခင်နဲ့မောဇက်ကိုအပြည့်တင်းညင်းညူကြလို့တာဝရဗျာဒခင်က သူတို့တွေကမွေ깟သေးရတဲ့အသည့်အပြစ်ဒဏ်ပေးဆုံးမလိုက်တယ်ဆိုတာကြားသိခဲ့ကြရပါတယ်။ဖရဲသခင်ရဲ့လူဆောင်မှုတွေအပေါ်သူတို့ရဲ့အပြစ်တည်ညင်းညူခြင်းကမွေ깟သေးရလောက်အောင်ကြီးလေးတဲ့အပြစ်ဖြစ်နေလို့လား။ဟုတ်ပါတယ်။သူတို့တို့တွေရဲ့အပြစ်တည်ညင်းညူရခြင်းအကြောင်းရင်းရဲ့နောက်ကွယ်မှာသူတို့တွေကဖရဲသခင်အပေါ်သစ္စာမရှိခဲ့ကြတာ။ ဖျားသခင်ချက်မှတ်ထားတဲ့စီမင်းဥပဒေတွေကိုချိုးဖောက်ခဲ့ကြတာဖျားသခင်ကနေပြီးသူတို့အတွေ့ပြုတော်မူခဲ့တဲ့ကြီးစုတော်တွေကိုမိလျော့နေခဲ့ကြတာဆတဲ့အချက်တွေပါဝင်နေလို့ပဲဖြစ်ပါတယ်အစ္စရယ်လူမျိုးတွေတွေးကြုံခဲ့ရတဲ့လူမျိုးပဲဂျနုတ်တို့တူတူလဲဂျနုတ်ရဲ့နိုင်ငံကြီးဘာသာယီးမိဒသုအရေးတွေနဲ့ပတ်သက်ပြီးအစင်မပြေမှုတွေ အာမလူအမယဖြစ်ရတာတွေအဆရာတွေနဲ့တွေ့ကြုံရတာပါပဲဒီလူအချင်းအ í တွေနဲ့တကယ်ပဲတွေ့ကြုံလာရတဲ့အခါကျွန်တို့ရဲ့တုံ့ပြန်မှုကဘယ်လိုဖြစ်နေမလဲအကယ်၍ကျွန်တော်တို့ဟာဘုရားသခင်ပေါ်သစ္စာမရှိတဲ့လူတွေဖြစ်နေတာဒါမှမဟုတ်ဘုရားသခင်ချမှတ်ထားတဲ့စည်းမျဉ်းဥပဒေတွေကိုချိုးဖောက်သူတွေဖြစ်နေတာဩဒါမှမဟုတ်ရင်လည်း ဖျားသခင်ပြုတော်မူတဲ့ခြေစွော်တော်တွေကိုမိမိလျော့နေတတ်သူတွေဖြစ်နေတဲ့ဆိုရင်တော့တေကြပေါဖျားသခင်ပေါ်ထားရှိတဲ့ကျွန်ုပ်တို့ရဲ့ယုံကြည်ခြင်းကတတော်ကိုအားနိုင်နေပြီလို့ဆိုရမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်ုပ်တို့တွေကဖျားသခင်ထံတော်ကနေပြီးလက်ဆောင်အဖြစ်ရရှိထားတဲ့ဖျားသခင်ပေါ်ထားရှိရမယ်မိမိရဲ့ယုံကြည်ခြင်းကိုပြန်ဆန်းစစ်ဖို့လိုအပ်နေပါလိမ့်မယ်။ ကျွန်ုပ်တို့ရ oh ဲ့ယုံကြည်ခြင်းကိုစမ်းစစ်တဲ့နေရာမှာကျွန်ုပ်တို့တို့တွေကဖခင်ထခင်အပေါ်သစ္စာရှိတဲ့သူတွေဖြစ်မဖြစ်ဖခင်ထခင်ချမှတ်ထားတဲ့စီမင်းဥပဒေတွေကိုတည်တည်ချာချာလိုက်နာတတ်တဲ့သူတွေဖြစ်မဖြစ်နောက်ပြီးတော့နေ့စဉ်နေ့တိုင်းဖခင်ထခင်ပြုတော်မူတဲ့ခြေစဥ်တော်တွေအပေါ်ကျွန်ုပ်တို့တို့တွေကကြီးစဥ်တင်ချီးမွမ်းတတ်သူတွေဖြစ်မဖြစ်ဆိုပြီးတော့ဒီအချက်တွေနဲ့ chain tobi ပြန်ဆန်းစစ်ဖို့လိုပါတဲ့ယနေ့ကြားနာခဲ့ရတဲ့ရှင်ယောဟန်ရဲ့ဧဝံဂေလိចမ်းစာတော်ထဲမှာတော့ခရစ်တော်ဘုရားရှင်ကယုံကြည်သူခရိယန်တွေခရစ်တော်နောက်လိုက်တွေမှာရှိခုရှိတဲ့ယုံကြည်ခြင်းပုံစံမျိုးကိုသူနဲ့ခိုင်းနိုင်ပြီးទုံទិនថាတော်ကိုတွေ့ရပါတယ်။ငါသည်មីមីဤအလိုစန္ဒအလျောက်မိသည်အမှုကိုများမပြုတ်ပဲငါအား ကမိရောတုံသင်တော်မူသည့်အတိုင်းငါဟောပြောတုံသင်တယ်တဲ့။နောက်တစ်ချက်ကတော့ငါဒီကိုရုံနှစ်တက်တော်မူသောအမှုကိုအစင်မြဲလှူဆောင်တယ်တဲ့။ဒီချမ်းချက်နဲ့ချက်ကိုထောက်ရှုခြင်းအဖြစ်ကျွန်ုပ်တို့လောကီလူသားတွေကဖီးယားသခင်ရဲ့စကားကိုဒါနားထောင်ဖို့ဖီးယားသခင်ချက်မှတ်ထားတဲ့စည်းမျဉ်းဥပဒေတွေကိုဒါလိုက်နာဖို့ဖီးယားသခင်ရဲ့လှူဆောင်ချက်တွေအပေါ်ဂျေဇုတင်ခြင်းမွန်းတက်သူတွေဖြစ်ဖို့နောက်ပြီးတော့ ဖရီးယားတခင်နှစ်သက်တော်မူတဲ့အရာတွေကလှောင်ဆောင်တတ်မှုတွေဖြစ်ဖို့ကျွန်ုပ်တို့ကိုဖိတ်ခေါ်နေခြင်းဖြစ်ပါတယ်ကျွန်တော်တို့တွေအားလုံးကလောကီလူသားတွေဖြစ်နေကြတဲ့အခါလောကီနဲ့သက်ဆိုင်တဲ့အရာတွေနဲ့ပဲအလौရှုပ်နေခဲ့မယ်ဆိုရင်အစ္စရေလလူမျိုးတွေဝင်ကြိုက်ပြီးသေရတလို့မျိုးကျွန်တော်တို့တွေကျွလွန်ပြတ်မှာတဲ့မိမိရဲ့အပြစ်ဒုဆိုင်နေပဲတေကြရပါလိမ့်မယ်လေဝန်ခတိုင်းပေါ်မှာ အထည်ခံတော်မူတဲ့ခရစ်တော်ကိုကြည့်ခြင်းအဖြစ်ဖီးယားသခင်နှိမ့်သက်တော်မူသောအရာတွေကဒါခရစ်တော်ဘုရားရှင်ကအသက်တော်ဆုံးတဲ့အချိန်ဖီးယားသခင်ရဲ့အလိုတော်ကဒါလိုက်နာဆောင်ရွက်သွားတာကိုတွေ့ရှိရပါတယ်ဖီးယားသခင်ရဲ့သားသမီးတွေဖြစ်ကြတဲ့ကျွန်တို့အလုံးလဲခရစ်တော်ဘုရားရှင်ကိုအတူယူရင်းဖီးယားသခင်ရဲ့နှိမ့်သက်မြတ်နိုးခြင်းကိုခံရဖို့ဖီးယားသခင်နှိမ့်သက်တော်မူသောအရာတွေကဒါဂျူးသား 上越南家把子。